อ่าคุยกันมึงเราอ่ะสายเริ่มเลยจิมาลีสายเพื่อนอะไรแต่งชื่อดีไว้เนี่ยเนี่ยบ่าวเล่าเล่าจ้าวไปเล่าจ้าวไปเลยสุดอ่ะจะเลี้ยนี่ลุเลี้ยนี่สาเพื่อนอ่ะลุเลี้ยนี่เพื่อนอ่ะจะเสียเออเสียทบัดทบัดจ้าวเราสิဒီကာလအတွင်းဖွင့်ပြတာဆိုပထမတုန်းကတော့ကျွန်တော်ကဟိုဟာလေးဘယ်လိုပြောရမလဲဝန်ထမ်းပေါ့ကုမ္ပဏီဝန်ထမ်းအဲဝန်ထမ်းလျှော်တာနဲ့ဗာနဲ့ဆိုအဲနဲ့အိမ်ကအမေကြီးတို့အမေတို့နဲ့ဒီတငယ်ချင်းနေနဲ့အိမ်သားအကိုတွေနဲ့အတိုင်းမြင်ပြီးတော့ဖွင့်ပြတာဖွင့်ပြတာကမန်းကရမ်းပဲလူတိုင်းတော့အများကြီးရှိသေးတယ်ဟုတ်ဟုတ်အဲကိုပိုင်ဖွင့်ညင်တဲ့ဆန္ဒမျိုးတော့ရှိတာပေါ့ဒါပေမဲ့ဒီဟာကဖွင့်ရမှာမလွယ်ဘူးလေလွယ်အဲ့ဒါကြောင့်မလို့အခုမှလုပ်ဖြစ်တာစားဖွင့်တာဆိုမပြည့်စုံတာကြီးလည်းအများကြီးရောမလုံးတတ်တာကြီးလည်းအများကြီးပဲရှိတယ်အခက်အခဲတွေကအများကြီးပဲအဲ့တော့ကကိုညီတို့ဆိုင်မို့ဒါကိုလိုတော့သိတာပေါ့နော်ဟုတ်ဒီကနေမဲ့တဲ့ပြပါအောင်ဒါဟိုဒီနာမည်နဲ့ပြီးတော့ကသူ့ရဲ့သားလည်းဟုတ်ကျွန်တော်ကဦးမင်းစိန်သားဒုတိယသားပေါ့အလက်ကျွန်တော်မှာအကူရှိတယ်ကျွန်တော်ကဒုတိယပေါ့နော်ပြီးရင်ညီလေးညီမအမေနဲ့တော့မိသားစု9ယောက်ပဲရှိတော့တယ်9ယောက်ကျွန်တော်ကတူတူပဲနေကြတာဒီဆိုင်နားမှာပဲအိမ်ကဒီအနောင်နားလေးနေမယ်ဒီဆိုင်ခွင်းတော်မိသားစုတွေကဘယ်လောက်နေပါဝင်ကြလဲဘယ်လိုပိုင်းနေပါဝင်ကြဘယ်လိုပိုင်းနေပါဝင်လဲဆိုတော့အကုန်လုံးကတော့အဆက်တူပဲပေါ့ကျွန်တော်တို့ငယ်ချင်းနေနဲ့အကူတွေနဲ့အကုန်တူတူပါပဲခုနကဟိုခက်ခဲရှိနေတာခက်ခဲရှိတယ်ခက်ခဲကတော့စိုင်းလာစားတဲ့လူတွေကိုဘယ်လိုပြောရမလဲအဆင်မပြေရအဆင်မပြေဖြစ်မှာဆိုတာပေါ့เนาะအဲ့ဒီစိတ်ကဖြစ်နေတာပထမဆုံးဖွင့်တဲ့နေရာဆိုကွာဒီနားကလူတွေပဲအလိုမျိုးဒီ၄၅ယောက်လောက်စိုင်းထဲဝင်လာကျွန်တော်တို့ကဘာစားမလဲကိုသွားမမေးရဘူးအကုန်လုံးအနောက်ထဲဝင်ပြေးတာအလိုမျိုးပေါ့ရှိပါတယ်ခက်ခဲတယ်ဟောလို့ပြီးလက်ဖက်တော့တွေမှိုင်းမှိုင်းကျွန်တော်တို့တောက်တာများအရင်ကြာနေလားသူတို့အကြာကြီးစောင့်နေရလားအဲ့လိုမျိုးစိုးရိမ်စိတ်ဖြစ်တာပေါ့နော်အဲ့လိုမျိုးအဲပြီးကျွန်တော်တို့ကအလုံးရုံးပိတ်ရတဲ့ဆို10နာရီလောက်ထိအိတ်တာဟုတ်ခုနကွယ်10နာရီထိအိတ်တာအခုမှမနေ့4နာရီထားနေရတယ်အဲအဲ့တော့ဟိုအဖေးရှိစင်ရောအမှတ်တရလေးမျိုးဆိုအဖေးရှိစင်ရောဘာကြီးတော်ကြည့်ကြလဲဘယ်လိုရှိတယ်ခကြီးကပြောတာပေါ့သူမရှိရင်ကျွန်တော်တို့ဥဆောင်ရမှာတင်ပေးပါတယ်တော်တော်များများအဲ့လိုဘူးတူတိုင်းပါကြီးအဲ့လိုမျိုးပြောပြပြီးအခုလည်းသူပြောထားတဲ့ဟာကြီးလည်းအများကြီးကျွန်တော်တို့ပါပါတယ်ပြင်မာခဲ့တာကြီးပေါ့နော်အခုဥပဒေမရှိတာဘယ်လောက်ကြာလဲ3နှစ်ပေါ့အခုလွတ်လပ်ရေး6ရက်နေက3နှစ်ပြည့်ဟုတ်အဲ့တော့သူလည်းအမှတ်တရဖြစ်သွားတော့သူကွယ်လွန်တဲ့3နှစ်ပြည့်မှာဆိုင်ခွင့်ဟုတ်အမတ်တရအနေနဲ့ဖွင့်တာမျိုးမဟုတ်တိုက်ဆိုင်တာပေါ့နော်တိုက်ဆိုင်တာလွတ်လပ်ရေးနေ့ကစဖွင့်တာလွတ်လပ်ရေးနေ့ဖိဆုံးတာ9ရက်နေ့ကစုံတာဆိုတော့တိုက်ဆိုင်တာပေါ့နော်အဲ့တော့အခုဒီမှာမိသားစုဒါအလုံးပေါင်း9ယောက်ကျန်တာပေါ့နော်ဟုတ်ကျွန်တော်မိသားစုတွေနဲ့မိတ်ဆက်ပေးပါရှိတယ်အနောက်မှာဟုတ်ပေးပါဒါကျွန်တော်တကယ်စိုင်းတူဖွင့်တဲ့တယောက်ဟုတ်ရှယ်ရတယ်ပေါ့ရှယ်ရတယ်မေးအဲ့ဒါရောက်လို့ကိုယ်ဒါအကိုအကြီးဆုံးဒါကကျွန်တော်နဲ့ဆိုင်ဖွင့်တာဒါလည်းကျွန်တော်အကိုပဲဒါအမေကြီးဒါညီမငယ်ဆုံးကျွန်တော်ညီကြီးကတော့အလုပ်သွားတယ်သူကအလုပ်လုပ်နေတော့မယ်ညီတယောက်ရှိသေးတယ်သူနဲ့ကျွန်တော်နဲ့ကြားရရပေါ့လေးရောက်ပေါ့လေးရောက်တော့ဟိုဒီမှာလေးရောက်ပါဘယ်လိုပိုင်းနေနေရအောင်အဆုံးမှာလဲအကုန်ဝိုင်းကူရပါဘောကိုဆိုင်ကိုမီတာစုဆိုင်ဆိုတော့လေအကုန်အိုတေးဖိုင်ဆိုလူချိုလူချိုအကုန်တော့လေးရောက်ဝိစားအကုန်အဆိုင်မှာဟင်းဒီပိုင်းချက်လာကြတော့ဘယ်သူကချက်လဲအဲ့ဒီချက်တယ်အဲ့ဒီရောအခုနောက်ကကိုကြီးရဲ့အမျိုးသမီးရဲ့နေရောက်family ဆိုတဲ့အတိုင်းကမိသားစုဆိုင်ပေါ့ဒီနာမည်ကြတော့ဘယ်သူကယူရနာမည်ကျွန်တော်တို့ဆိုတာကျွန်တော်တို့အတူတူဖွင့်တဲ့လူတွေအကုန်လုံးပေါ့ဟုတ်ဘယ်လိုဆ
30ခုနဲ့ပြေးလိုက်တာဒါ family ဆိုတာကျွန်တော်မိသားစုရှိတယ်သူတို့မိသားစုရှိတယ်အကုန်လုံးတူတူလောက်ကင်စားတော့ကြပါတော့ဝိုင်းလုံးဝိုင်းစားပေါ့အလုံးသမားကျွန်တော်ငားတာမျိုးမရှိဘူးဒါတော့အမေဟိုာတော်လဲလဲဝင်ပါမိမိကအင်ဒရာမင်းဒီမှာအခုဟိုာကြောက်တက်နေလို့မလားဟုတ်ဟိုာတက်ကြီးရ history တက်တယ်အခုကခဏနာတာပေါ့ယောဂနေတယ်ဆိုဘာနာတာလဲခင်ဗျာမောင်ဒီမှာဘာလုပ်ဖြစ်အဆိုင်မှာပဲကုပစ်တာပေါ့ဟိုာအစပိုင်းတော့တင်တန်းဖာညာတက်လိုက်ပြီးရယ်တခြားလုပ်တယ်လို့ရှိသေးလားတခြားလုပ်တယ်မရှိဘူးပါဒီနေရာကကျွန်တော်နေတာအပိုင်ရှစ်ပေါ့အပိုင်ရှစ်ဒီရှေ့ရလန်းဂျိုးဘူလန်းအဲ့ဂုံတရားနေဆင်းလာပြီးတော့ဝိုင်ယာလက်တက်တဲ့ပဲဆက်ယုံလန်းအတိုင်းပဲဆင်းလာခဲ့ဟိုဂျိုးဘူဂုံတရားရလို့ရှိရင်ဘယ်ဘက်ကိုချိုးလိုက်အဲဆိုဆိုင်ကပြင်ဆိုင်လေးပေးမှရှိတယ်ကျွန်တော်ဝိုင်ယာလက်တက်ဆိုတာဘယ်ကနေလာရင်ဘယ်လိုဆင်းလဲဝိုင်ယာလက်ဒီမြို့တဲ့ဘက်ကလာလို့ရှိရင်ကြိုက်ကလွတ်ခင်မလန်ခွဲကျော်လာခဲ့ကြိုက်ကလွတ်ဖျားပြီးလို့ရှိရင်ဝိုင်ယာလက်မှတ်တိုင်ပေါ့နော်အဲ့ဒီကနေဆက်ယုံလန်းအတိုင်းတက်တဲ့ဆင်းလာရင်ရောက်ပါအဲ့ခုဆိုင်ကဘာတွေရမလဲဆိုင်မှာကမနှက်ဆိုလို့ရှိရင်မွေးငားရတယ်ပြီးလို့ရှိရင်အီဂျာကွေးစမူစာအီဂျာကွေးအစာတော့အီဂျာကွေးအစာတော့ကတော့လူအစားများတာပေါ့နော်ကျွန်တော်အော်ဒါလေးရမ်းပို့ပါအီဂျာကွေးအစာတော့ပြီးရင်ထောပတ်ထမင်းညော်ရတယ်ထောပတ်ထမင်းညော်လည်းအဲ့လိုမျိုးပဲမှားတာများတယ်နေ့လေနေ့လေကြာလို့ရှိရင်ထမင်းဟင်းရတယ်ကြာတဲ့ဟင်းကအဲ့ဒါရတယ်ညနေပိုင်းကျတော့အကင်ပေါ့ဒီမီနူးတွေကဘာလို့ဘယ်လိုလုပ်လဲမီနူးတွေကကျွန်တော်တို့ပဲကျွန်တော်တို့ပဲခိုးအကိုကလည်းသူအိုင်ဒီယာကောင်းတယ်သူလည်းအရင်ဟိုဒီအကြွေးစားစိုးဆိုလည်းသူသူအိုင်ဒီယာပဲသူကိုယ်တိုင်ပဲကြော်ပြီးတော့ကိုပါ့ကွာအချင်းချင်းမြည်ဆန်းကြီးပေါ့ဟိုကဘာလို့လဲအဲ့လိုမျိုးနဲ့လူကြိုက်များတာပေါ့ကိုပါ့အချင်းနဲ့တို့စားဟုတ်တယ်အချင်းနဲ့တို့စားတာပြပါလားဒီမှာလေးကိုဒီဟာကိုကျွန်တော်တို့ကအချင်းဘူးလေးနဲ့ခြာပေးတာပေါ့နော်တချို့ကျတော့မဟိုဟာမကြားဘူးဆိုပြီးပြောတာဒါပေမဲ့စားကြည့်ကောင်းတယ်ဆိုပြီးရင်တို့ကပါစယ်ဝဝဝါကြအဲ့လိုမျိုးတို့အမားစိတ်ယုံဆိုလို့ရှိရင်လည်းအဲ့လိုမျိုးပဲအော်ဒါအများကြီးမှာ90 100အဲ့လိုမျိုးတချောင်းဘယ်လိုရောင်းလဲတချောင်း200ပဲ200ပဲကျွန်တော်တို့ကအကုန်လုံးဈေးတက်တက်တားနဲ့ရောင်းတာပေါ့နော်ဈေးတက်တက်တားဆိုရက်ွက်ထဲမှာဖွင့်တော့ရက်ွက်ထဲကလူတွေအားကိုးရတာပေါ့အဲ့သူတို့
ွယ်စားနိုင်အောင်အဆင်ပြေပြေစားနိုင်အောင်ပေါ့ပါတယ်ပါလေအထက်မှာအထက်မှာပြောင်းမှုပါတယ်ချက်သွင်းနေပါကျွန်တော်တို့ဟိုကကော်ပြန်းကြော်လိုမျိုးနောက်ပြီးတော့ဟိုစမူစာတွေအထက်တဲ့အဲ့လိုပုံစံမျိုးပေါ့နော်အဲ့လိုမျိုး idea နဲ့ဟုတ်ကိုပေါ့ကိုထွင်တာတော့မဟုတ်ရှိတော့ရှိတယ်ဒီဟာဟုတ်ဒီဘက်မှာတော့ဒီဘက်မှာတော့ရှားတာကျွန်တော်တို့လည်းမကြားဘူးအရင်တော့ဟုတ်ချိန်မှန်းချက်ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ဖြစ်ရှင်တာတော့အများကြီးပေါ့ခင်ဗျာအများကြီးပေါ့ဒါပေမဲ့လောလောဆယ်ဒီဆိုင်လေးကအခုအငားကနေကိုပိုင်လေးဖြစ်လာမယ်ကိုပိုင်ဖြစ်ပြီးတော့မှကျွန်တော်တို့လိုတဲ့ဟာတွေကိုထက်လောက်ရမှာပေါ့နော်အရင်ဆုံးကတော့ဒီဆိုင်ကန်းလေးကအပိုင်ဆိုလို့ရှိရင်ကျွန်တော်အရင်ကြီးစိတ်ပူကြမလို့ပေါ့အခုကဆိုင်ကန်းကဟာအတွက်အဲ့လိုမျိုးစိတ်ထဲကအမြဲပူနေရပေါ့တနေ့တနေ့ကိုအဲ့လိုညဘက်ဆိုင်ပိတ်သွားပြီးကျွန်တော်တို့ကမနေ့6နာရီကနေည8နာရီလောက်ထိဖွင့်တယ်ဖွင့်တယ်ဆိုတော့8နာရီဆိုင်ပိတ်ပြီးသွားလို့ရှိရင်အာ8နာရီခွဲ9နာရီဆိုအကုန်လုံးတိမ်းပြီးလို့ရှိရင်အဲ့ဒါဆိုင်ရင်တွက်ပြီးအဲ့ဒါတယောက်နဲ့တယောက်အဲ့လိုမျိုးပြောကြတာပေါ့နော်ကိုဖြစ်စင်တာလေးအဲ့လိုမျိုးအများနဲ့တိုက်မြင်တယ်အခုတော့တပတ်ကျွန်တော်တို့ရှိဖွင့်တာဆိုတော့ဟုတ်ဟိုဘယ်လိုဖော်မလဲရောင်းအားဝယ်ရဘယ်လိုရှိလဲအဆင်ပြေပါလေရောင်းအားဝယ်ရဟုတ်အဆင်ပြေပါဆိုတော့ဆိုင်ကန်းကားတွေဘာတွေတော့အဲ့လိုမျိုးတနေ့စာတနေ့တော့အများနဲ့ကြံနေဟုတ်ဒီနေ့ကိုခံမှန်းကြီးဘယ်လောက်ဘလို့ရောင်းခံမှန်းကြီး9000ဝန်းကျင်ဘူးလောက်တော့ရှိမယ်ဟုတ်ဆိုင်ကန်းကကျွန်တော်ကတသိန်းတလောက်တသိန်းငားလာဒါပေမဲ့မီတာဟုတ်မီတာကတော့ကိုဘကူဆောင်ရတာပေါ့နော်ကြားသလောက်ပေါ့ကြားသလောက်ကြားသလောက်ဆောင်ရတယ်ဆိုတော့တနေ့ကို4000အဲ့လိုမျိုးဖယ်ရတာပေါ့နော်အဲ့တော့ဒီမှာဒါညီတို့မမတွေအဓိကတော့ဒါအမေကြီးကိုပဲဝိုင်းပြီးတော့ဒါမမတွေကပြန်ပြီးဆော့ချတာပါတော့အဲ့တော့ဟိုအဖေရှိစင်ရောဒီလိုအခက်တရာလေးရှိနေဆိုတော့ဘယ်လိုဒါလေးပြောချင်တာရှိလဲအဖေကဖေရှိစင်ကဖေရှိစင်ကဆိုတော့ကျွန်တော်တို့ကဘယ်လိုပြောရမလဲရှိစင်ကတော့ကျွန်တော်တို့မောင်နှမ4ယောက်ရဲ့အဖေရဲ့အမေရဲ့ဆိုတော့ဒါကိုမိသားစုနဲ့ကိုပေါ့နော်ဒါပေမဲ့ဖေကြီးမဆုံးခင်ဖေကြီးကတခြားမှာသွားနေတာသွားနေတော့သူမဆုံးသေးပေမဲ့လည်းသူရှိတယ်ဆိုတဲ့စိတ်ကရှိတယ်ကွာဒါပေမဲ့ဖေကလည်းအမြဲလာပါရဲ့အင်းကအမြဲလာတယ်လာတယ်အခုကတကယ်ဆုံးသွားပြီဆိုတော့ဘယ်လိုပြောရမလဲဖေမရှိတော့ဘူးဆိုရယ်စိတ်ကတော့ရှိနေတာပေါ့နော်ကိုရင်နေမှာအဲ့အရာကအခုက3နှစ်ကြာပေမဲ့လည်းစိတ်ထဲမှာရှိနေတော့မှာပေါ့ဟုတ်ဟိုလက်ချက်တူဟိုသူရဲ့ life time သူဟိုပြောဆောင်လာတာဟုတ်တော့ညီတို့ကောသူလည်းဘယ်လိုအမှတ်တရတွေရှိလဲတကယ်တော့ဆိုရင်ရိုက်ခွင်းပဲလိုက်သွားပြီးတာမျိုးအဲ့လိုမျိုးလည်းရှိလားရိုက်ခွင်းနေပါလိုက်ရတယ်ငငယ်တော့ကတော့လိုက်ကြည့်ရတာပေါ့နော်လိုက်ကြည့်ပြီးတော့အရင်ဟိုကျွန်တော်အခုနောက်ပိုင်းအသက်ကြီးလာတော့လေမြန်မာကားကြီးတိတ်မကြည့်ဖြစ်တော့ဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးကျွန်တော်ရုံမှာသွားကြည့်တဲ့ခါကျရင်အဖေကအမြဲလူဆိုသူပဲအထုခံရဆိုတော့စိတ်မကောင်းကွာတင်မှာကိုလည်းမကြည့်ကျင်တော့အဲ့လိုမျိုးကြီးဟိုအများတန်းအဲ့လိုမျိုးပဲဆိုတော့အဲ့နောက်ပိုင်းမကြည့်ဖြစ်တော့အဲ့မှာလည်းတူတူကြည့်ဖြစ်တာမျိုးမရှိဘူးအဲ့ကယ်မီပေးပွဲတွေဘာတွေလောက်ပဲတူတူကြည့်ဖြစ်တာကျန်တဲ့ဟာအိမ်မြန်မာကားကြီးဆိုတိတ်မကြည့်ဖြစ်ဘူးဖေးပါတဲ့ကားလည်းမကြည့်ဖြစ်ဘူးအဲ့တော့ငငယ်တော့ကတော့ဒီကိုဒီဖခင်ကိုအဲ့လိုသေရောဆောင်နေတိတ်တယ်ပေါ့ငငယ်ကတော့တော်တော်လေးငယ်70 75နှစ်ပေါ့အဲ့တော့တိတ်လားတိတယ်တိတယ်ကျွန်တော်မွေးပြီးတဲ့အတေးဥဆောင်လုံနေရဆိုတော့ကျွန်တော်ငငယ်လေးကဖေကြီးကားရိုက်ရှိရင်တိနေကျွန်တော်ဟိုမမှတ်မိတဲ့အရွယ်တွေကဂျိုင်ခွင်းတွေကလိုက်သွားဘူးလေအဲ့လိုသူကျွန်တော်တို့ပင်ပင်မမှန်လှုပ်ကျွင်းနေရတယ်ပေါ့သူလှုပ်လို့ရတယ်ရမ်းပင်မမှန်ပါတယ်အဲ့ဒါကတော့ကြီးမှတိတာပေါ့နော်အဲ့တော့အခုကြီးတဲ့ခါကျတော့ဒီကိုဖေပေါ်မှာပြန်ပြီးတော့ကိုကကိုယ်ကတော့သုံးပါပြီမရှိတော့ဘူးမရှိအချိန်တွေကာလမှာဘာလို့ခါကင်နေပြန်ပြီးတော့ကျေးဇူးပြုခဲ့ကြူလာတယ်အဲ့လိုရှိပါရဲ့ကျွန်တော်တို့တတ်နိုင်တဲ့လောက်ပေါ့တတ်နိုင်တဲ့လောက်အမြဲအကူညီပေးပါတယ်စေယုံတက်တော့ကလည်းကျွန်တော်တို့ကိုယ်တိုင်ပဲကျွန်တော်ညီကိုနေရောက်သွားဆောင်မိရတယ်ပေါ့နော်သွားဆောင်မိရတယ်အဲ့လိုမျိုးဒိန်းသုံးသွားတော့လည်းနာရီတွေပါကျွန်တော်တို့ဒီဘက်အိမ်မှာလည်းလုပ်တယ်သူဟိုဘက်အိမ်မှာလည်းနှစ်ဖက်လုံးမှာကျွန်တော်ခိုင်းကူပေးပါတယ်ဒီလမ်းထဲကလူတွေရောက်ခဲ့တဲ့လူတွေရောသိကြလားဟိုဥပ္ပိသင်ကြားလူတွေသိတယ်ကျွန်တော်မွေးတဲ့ကဒီမှာပဲမွေးတာအဲ့တော့ဥပ္ပိသင်ကဒီမှာပဲဒီမှာပဲအဲ့တော့ငငယ်တော့ကဆိုတကယ်ချင်းတွေကသိလားသိတယ်သူများတွေကနောက်တော့ပေါ့နောက်လို့ခဏခဏရန်နေလည်းဖြစ်ရအောင်
အမတ်တရတော့ဘင်းတို့အဖေကလူချမ်းပေါ့ကွာလူချမ်းဖေကားတွေမှာဘလို့မင်းသမီးဘလို့ရုံးမာတာရောအဲအလူချမ်းကိုကမခံနိုင်ဘူးတေးဥဆောင်တာအသိပဲမယ်လေပြောရတော့မကြိုက်ဘူးပေါ့ကွာသူကစော်ကားသလိုပြောရင်မကြိုက်ဘူးအဲ့ဒါနဲ့အလူချမ်းနေပါလေလေဖြစ်ရအောင်အဲ့တော့ငွေချင်းတွေကဘလို့ခေါ်ကြလဲဖေကြီးပဲခေါ်တာသူတို့တွေလည်းအဲ့လိုပဲဖေကြီးပဲဖေကြီးလိုပဲခေါ်ကြတယ်ဖေကြီးမေကြီးအဲ့လိုမျိုးသူဒီကျွန်တော်အမေဆိုလဲအဲ့လိုပဲမေကြီးပဲခေါ်ကြတာတငယ်ချင်းတွေတငယ်ချင်းတွေငငယ်ကျွန်တော်နဲ့အကြောင်းငငယ်တွေကတူတူတက်လာတယ်တငယ်ချင်းတွေသူတို့လည်းသိတယ်သူတို့ဆိုလဲအဲ့လိုပဲတငယ်ဖေကြီးမေကြီးအဲ့လိုပဲခေါ်အိမ်မှာပဲအိတ်တယ်အဲ့လိုအမြဲတမ်းလို့လို့ပေါ့ဟုတ်အဲ့တော့ဒါဟိုဒီမှာလည်းရောက်တော့ဒါဟိုဦးမင်းဆိုင်လူမျိုးသားလို့လည်းပြောတော့သူအကြောင်းလေးပေါ့လည်းပေါ့သူကဘယ်လိုလူမျိုးလဲဒီလိုသိသလားတာသိတာသမီးတွေသိသလားဖေကြီးကရုပ်ရှင်ထဲမှာသာဆိုတာအပြင်မှာစိတ်ရင်အရန်ကောင်းပါတယ်တကယ်ကောင်းပါတယ်စေတနာလည်းရှိတယ်သူများတကားပေါ့လေအဲ့လိုမျိုးဟိုစိတ်ယုံပါကြီးပါကြီးအဲ့လိုလေရုပ်ရှင်တွေအရလို့တော့မရှိပါဘူးလို့အဲ့တော့မိသားစုတွေအပေါ်မှာခုညီတို့ကတော့ယောက်ျားလေးတွေပေါ့အကိုလည်းရှိမယ်ဟုတ်နောက်ညီပြားလေးညီကလေးတွေပေါ့အဲ့တော့ညီကလေးလေးဖြစ်တဲ့ခုသားစုလေးတွေအပေါ်မှာဘာတွေဆုံးမတူညီခဲ့တာမျိုးလက်ကြခဲ့တာပါလေရှိတာ3ယောက်ရှိတော့သူသားတွေကိုယောက်ျားလေးလိုနေဖို့တော့ပြောထားတာပေါ့နော်ယောက်ျားလေးလိုနေဖို့ဆိုတာအကျင့်စရိုက်ကောအပြောဆိုအကုန်လုံးပေါ့ဘလူးစိတ်ဖြစ်လဲဆိုတော့အဖေမရှိတော့အမေဟိုပဲနှစ်ယောက်စာပြုစုရတာပေါ့နှစ်ယောက်စာချက်ရတာပေါ့အခုဟိုအမေရောစိတ်ချမ်းသာတာဘာလို့ဒီနေတာလဲစိတ်ချမ်းသာပါစိတ်ချမ်းသာအောင်ထားရတာပေါ့တခါလေးမျိုးဟိုသားသမီးတွေနဲ့မိဘနဲ့ရောနည်းနည်းတော့ကြောက်ရွံ့တာတော့ရှိတာပေါ့ဒီလိုရောဆိုတာမျိုးဖြစ်တာမျိုးရှိတယ်အဲရှိတယ်ဒါပေမဲ့မဖြစ်တဲ့လောက်တော့နည်းပါတယ်ကျွန်တော်မဖြစ်တဲ့လောက်ကိုနည်းတယ်အမေနဲ့အဲ့လိုစကားများတာအေးပါအဲ့လိုမှတ်မိတဲ့တော့ကောမရှိဘူးဘာလို့လဲဆိုတော့ကျွန်တော်မိပြောရင်ကျွန်တော်ကပြန်မပြောတတ်ဘူးပြန်မပြောတတ်သူပြောရင်နားထောင်ရတော့ delivery ကကျွန်တော်ရက်ကွက်အထဲလောက်ပဲရအောင်မယ်လောလောဆယ်ကဘာလို့လဲဆိုတော့သွားပို့ဖို့ကလူကလည်းမရှိသေးဘူးလေနောက်ကြီး order အရင်များရတော့တမျိုးပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒါကတော့တဖြည်းဖြည်းနဲ့စီစဉ်ရမှာပေါ့အခုကတော့မရတော့ဘူးရက်ကွက်ထဲမှာတော့ရမယ်ဟုတ်ကျွန်တော်စိုင်ပုံးရှိပါတယ်930 61116ပါအဲ့ဒီကိုမှာပြီးတော့အဲ့ဒီကိုမှာပြီးတော့ဟိုဘယ်လိုလာဖို့ပြရမလဲမှာလို့ရပါတယ်ဘယ်ဟာ order တက်လို့ရပါတယ်ဟုတ် delivery ကတွေပါတယ်ရှိရှိ delivery ကကျွန်တော်နီးနီးနန်းနားဆိုလို့ရှိရင်တော့မယူပါဘူးကျွန်တော်တို့ဟုတ်ဒီ wallet wise ဆိုတော့မယူပါဟုတ်လာပြီးတော့အားပေးကြည့်ပါလို့အဆင်မပြေတာရှိရင်လည်းကျွန်တော်တို့အကြံပေးလို့ရပါတယ်လို့ဟိုကျွန်တော်ကတာဝန်ရှိသူတော့မဟုတ်ဘူးပေါ့နော်တောင်းရင်ရှိသူကတော့အကုန်လုံးပါပဲ။ဆိုင်မှာအလုပ်သမားမငါတော့ဘူး။ဟုတ်အကုန်လုံးမိသားစုတွေပဲ။ဟုတ်ဘသူကအကြီးဘသူကအငယ်ဟိုအကြီးနဲ့အငယ်ပဲရှိတာပါ။သူတို့ကအသက်ကြီးတော့သူတို့ကအတွေ့အကြုံပုံများတယ်ဘူသူဒပုံများတယ်အဲ့ဒါအဲ့လိုပဲသွားကြတာပါ။ဒီနေ့ကဘယ်တော့ကြော်ရလဲသမီးတို့ကြော်ရပါတယ်မင်းတို့ကြော်နေကိုဒီရောက်ကြတယ်ဆိုတော့လေလမ်းတစ်ကြီးလောက်တော့ကြော်ရတာထောက်လုံးပေါ့ထောက်လုံးဒီလိုခါရီကဆက်ရောက်အော်လာနေလဲရပါလေဆက်ရောက်အော်လာဆိုသမီးတို့ဘယ်လိုလဲဘယ်ထောက်ဘယ်ကဲဘယ်လိုဆက်မကြော်ရဒီနားဒီနားဆက်ရအောင်ခေရီတောင်းအဲ့ဒါဘယ်လိုပို့လဲဟိုက delivery အဲ့ဒီကိုယ်ကဟုတ်ရတော့ရတော့ရေးလိုက်ရေးတော့ရတော့ရေးတော့ရတော့ရေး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 တော့အဲ့တော့အခုဒီမှာတော့အန်ဒီပဲဟိုအဓိကအဲ့လိုမျိုးကြော်လော်ဆက်ပြောပေါ့ဒီမှာဟိုယောက်ျားလေးတွေများတော့ညီမဟိုညီမလေးကတော့မင်းကလေးတယောက်တည်းဆိုတော့ခင်းနေကြမဟုတ်တော့လေမှားမှာဆိုလို့ပေါ့စားမကောင်းတာတော့ခင်းအန်ဒီကနည်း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 တော့တိုးတိုးနေတယ်ဘာပဲတော့ဘယ်လိုလုပ်ရလဲဟိုညီမကတော့နည်းနည်းချက်တက်နေပြီလား
ใช่ด้วยไปสึกเหมือนกันเอ๊ะอันนี้เราสึกเหมือนดาวแต่ว่าอันนี้แค่ตัวฉับไปไปไว้อยู่ไอ้งาแล้วอันนี้เนี่ยไม่กล้าไอ้สาวพวกเราดูฉับกันตายด้วยแล้วฉับไปแต่แม่ฮู้ดูว่าอันนี้แหละกูไม่กล้าในเชิงสู้กูว่ากูไปเลิกได้ดูได้ไม่คายไม่คายนะครับเอาเงินส่วนนั้นเต็มไปแล้วดูเนี่ยอืมนี่มาคุณน่ะสึกเหมือนดาวกูตึกไปดาวหวังอยู่จะไปไปกูสึกเหมือนดาวได้เนี่ยไปอ่ะไปฟิวกูไม่เลิกฉันกูก็แกเรียกอยู่ด้วยเหมือนจะไปเอาอย
ဝါသနာပါတဲ့အရာတွေနဲ့ပတ်သက်ပြီးမမဘွဲရပြီးတော့မှဆက်သွားမယ်လို့ပြောထားပါတော့နော်။ဟိုကြောင့်ဘွဲလည်းမရသေးဘူး။တခြားကွန်ပျူတာတို့အင်္ဂလိပ်တို့လေ့လာပြီးတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါပေမဲ့ဟိုအဲ့ဒီသင်တန်းကြတက်တက်တက်ဖို့ကကြောင်းနေကြအဆင်မပြေဘူး။ကြောင်းပြီးလို့ရှိရင်တော့လုံးဝလို့စဉ်းစားတာ။အခုဒါကိုညီမနဲ့လည်းဒီမှာဆုံးတော့ဟိုညီမတို့ဒီမှာမိသားစုမှာအငယ်ဆုံးဖြစ်တဲ့အခါကျတော့ဟိုလေကွန်မလတီအဖဟိုဖခင်နဲ့ပတ်သက်လို့ရောဘယ်လိုမှတ်ရတယ်ရှိလဲဟိုဟိုငငယ်တုန်းကဖြစ်လို့ပေါ့အဖေကအမှတ်ရတော့အများကြီးပေါ့အဖေဆိုတော့လေအငယ်ဆုံးဆိုပို့ပြီးတော့အချစ်ခံတယ်ပေါ့အဲ့လိုလိုက်ခံရတယ်ပေါ့ဟုတ်အချစ်ဆုံးပေါ့ဟုတ်သူသွားတဲ့နေရာတွေပဲအဲ့လိုမျိုးသွားတဲ့ရိုက်ကွင်းတွေပဲအဲ့လိုလိုက်ဖို့ငါရတောက်လျှောက်ပဲလိုက်တာပေါ့ကြီးရောကြောင်းတက်နေရတာတော့ပေါ့အဲ့လိုခီးယူးဝေးတော့မလိုက်ဖြစ်ဘူးညီနီနားဆိုလိုက်တယ်အဲ့လိုမောစားတယ်ရှူတင်ထမင်းစားတယ်ဘောကြီးရောဆိုတာဒီရွယ်ရောက်လာတော့လိုက်ဖြစ်လားအရွယ်ရောက်ကြီးရောကြောင့်တစ်ခေါက်တစ်ခေါက်ပေါ့အဲ့လိုနည်းနည်းရောဆောင်းဝဲပြီးပါတယ်ရှင်းကြောင်းလည်းအဲ့လိုတွေဘယ်လိုဘယ်လိုရောင်းလဲ။ဘယ်အလို့ဆိုရင်တော့900ပေါ့နော်။အဲ့900မှာအန်ယူကအချင်းထည့်ပေးတယ်။ဟိုမြုပ်တီးကျော်ထည့်ပေးတယ်ပေါ့။နောက်ကျဲဦးနဲ့ဆိုတော့ကျဲဦးကျော်နဲ့ဆိုတော့800။နောက်အသားနဲ့စားရင်တော့1000ပေါ့။အသားရောဝသားကြသားမဲပါ။ကျန်းမာကျော်လို့ပါလို့ရတယ်။ဟုတ်ကဲ့။ဝသားလေးနဲ့ဖြစ်ဖြစ်ကျက်သားလေးနဲ့အကားလေးတစ်ခုထည့်လိုက်။ဟိုကျမ်းမကျော်လည်းရှိတယ်ကျက်သားရင်းလည်းရှိတယ်။အချင်းကတော့အဆင်ပြေတယ်လို့ပေါ့တရက်ချင်းတုတ်တဲ့နေ့လည်းတုတ်ပေးတယ်။တခွာတိချင်းလည်းလုပ်ပေးတယ်။ခါလေးကျတော့လည်းဟိုကော်ဖီနဲ့ကျက်သွန်ချင်းပေါ့နော်။ခင်းရတခါလေးပုံပေးတာလား။ခင်းရပုံပေးတယ်။ကျမ်းမကျော်နဲ့ထည့်လိုက်မယ်နော်။ဆောင်းတထားတာလေဒီလိုလို့ဆောင်းလာရှိအဲ900
จะมีอะไรสิอันนี้ลิงก์เราอ่ะอันนี้ไม่เสร็จไปก่อนอันนี้นั่นแหละดอเล่เล่เหมือนกันเนาะครับถ้าที่มาโหสายเล่นเป็นเลยเนาะเพิ่นจะเราก็เลยโหอนุสัญญามีเดียก็เราอีกอย่างเดียวเลยเราอุ้มเส้นเนี่ยอ่ะเนี่ยดูอินเทอร์วิวเนี่ยดูหลบช้ามุขึ้นมาเนี่ยไลฟ์ไปแล้วโหปาณิจสรุปเลยเอาแต่ได้ส่งลาไปแล้วแล้วทีนี้ก็คือสายเล่นขึ้นไปได้จังเลยอันนี้ก็ตบไปก่อนเนาะဆိုင်ဖွင့်မြင်တာတော့ဒီလိုပဲဒါအပြင်လှုပ်တရားလဲအခုယောဂရည်နဲ့ဆိုတော့ခလေးတွေကအလုပ်တွေနားကုန်တယ်လေသူတို့အရင်လက်ရှိလုပ်နေတဲ့အလုပ်တွေကဟိုနန်းလျှော့တဲ့အထက်ပါတာတို့အလုပ်ပိတ်ထားတာတို့အဲ့ဒါမျိုးတွေဆိုတော့ဟိုဘယ်လိုပြောမလဲနားခါစားတော့ပြဿနာမရှိဘူးပေါ့ဟုတ်ဖြည်းဖြည်းအချိန်ကြာလာတဲ့ခါကျတော့ကိုကဟိုအခက်ခဲလာတယ်လေအခက်ခဲလာတော့စဉ်းစားကြည့်တယ်အလုပ်ရှာလို့ရမရမယ့်တူမသားဘူးအဲ့လိုမျိုးလေးပဲဟိုစားတော့ဆိုင်လေးပေါ့ထမင်းညော်ဆိုင်လေးပေါ့မောင်ဟင်းကားလေးတွဲရောက်မယ်ပေါ့အဲ့လိုမျိုးလေးဖွင့်ကြည့်မယ်ပေါ့ဘာလို့ဆိုတော့အဲ့ဒါကြတော့စားစရိတ်လည်းတက်တာရယ်ကွာကိုမီသားစုဒီမှာပဲဝိုင်းလုပ်ဒီမှာပဲစားဆိုတော့ဟိုဘယ်လိုပြောမလဲမမြဲရင်တော့မှကိုယ်ပစံမပူရင်တော့မှအေးပေါ့ကိုမီသားစုစားဖို့မပူရဘူးပေါ့အဲ့လိုအနေနဲ့အဲ့လိုဖွင့်ပြတာပေါ့နော်အခုဖွင့်မယ်ဆိုတော့အန်ဒီရပဲအိုင်ဒီယာစတာလားဒါမှမဟုတ်ကလေးတွေကစပြီးအန်ဒီကိုပြောတာလားသူကစတာသူကလည်းဟိုဘယ်လိုပြောမလဲဟိုအိမ်မှာနည်းနည်းအဆင်မပြေလာတဲ့ခါကျတော့အန်ဒီစိတ်ညစ်မှာသူကစိုးတယ်လေအန်ဒီစိတ်ညစ်မှာစိုးတဲ့ခါကျတော့သူဘက်သူတို့ပဲဟိုညီကိုတွေတိုင်းမင်ပြီးတော့ပေါ့သူတို့တိုင်းမင်ပြီးတော့မှသူတို့ဖွင့်ညင်တယ်ဆိုတော့မှအန်ဒီကိုဖွင့်ပြောတယ်မေးအဲ့လိုလုပ်ရင်ကောင်းမလားဆိုတော့အန်ဒီကလည်းစဉ်းစားလိုက်တယ်လေဟိုဒီပြင်အလုပ်တွေနဲ့ဆိုတော့အခုတွားရလာရလည်းတိတ်အဆင်မပြေဘူးဟိုအလုပ်တွေကလည်းမရှိဘူးဆိုတော့ကဲဒါဆိုရင်အုံးမကွာအိမ်မကွာအဲဆိုအန်ဒီလည်းသူတို့တွားတယ်ဆိုအိမ်ကနေစိတ်မပူနေရတော့ဘူးအဲ့လိုမျိုးဖွင့်လိုက်တာအန်ဒီကတော့သူတို့အန်ဒီကပေါ့အန်ဒီကတော့ဝိုင်းမီပတ်မုံပေးတာပေါ့ဟုတ်ကဲ့ပြီးတော့အန်ဒီပဲဟိုချက်လာလို့တာအန်ဒီပဲလောက်အောင်ချက်လာပြုတ်တာတော့အန်ဒီပဲပေါ့ဈေးတွေပါလေရတော့ဘယ်လိုပဲဈေးကြတော့လေဟိုဘယ်လိုပြောမလဲအဲ့လိုပထမရက်တည်းကတော့အန်ဒီတော့တယ်တော့ပြီးတော့နောက်ပိုင်းကျတော့သူတို့ကလည်းဝယ်တက်အောင်သူတို့လွတ်တယ်။ဘာညာလိုတဲ့စင်းရုံအန်ဒီကရေးပေးလိုက်တယ်။တကွာဈေးထဲမှာအန်ဒီဝယ်နေကြဖောက်တယ်အရှိရကွာ။အဲ့ဒါတွေပဲဆိုင်ကိုတော့ဘာပစ္စည်းကိုဘယ်လိုဝယ်ပေါ့အဲ့လိုမျိုးသူတို့ညွှန်နေ။အခုနောက်ပိုင်းသူတို့ပဲဈေးတော်ခိုင်းတယ်။အန်ဒီကဆိုင်မှာမနေ့ပိုင်းရောင်းတယ်ချက်တယ်ပေါ့။နေ့ပိုင်းထမင်းညော်မောင်းငါပြီးလို့ရှိရင်နေလေစားထမင်းအန်ဒီချက်တယ်ပေါ့။သူတို့ကတော့လိုတဲ့ပစ္စည်းသူတို့ဝယ်ပေးတယ်အဲ့ဒီပဲချင်းစုနားတယ်။အဲ့ဒီလေအခု2နာရီလောက်ဆိုခဏနားတယ်။2နာရီလောက်နားပြီ2နာရီ3နာရီခွဲလောက်ဆိုရင်အဲ2နာရီဆိုအိမ်ပြန်မော့ရေမိုးချိုးပြီး3နာရီကြော်ကြော်လောက်ဆိုရင်ပြန်ထွက်လာပြီ။အဲ့ညနေပိုင်းအကင်ရောက်တော့အဲ့ကိုရီးယားကင်တော့ဝက်ကုတ်တာတို့ကျက်စာကိတို့ဘာလို့ဆိုတော့အဲ့အချိန်မှာပြန်ထွက်။ညဆိုတော့7နာရီလောက်တိမ့်တယ်။7နာရီဆိုပေမဲ့ဟုတ်လို့ပြောမယ်ရက်ွက်ထဲမှာလဲဈေးရောင်းသွားတဲ့လူတွေရှိတယ်လေသူကကြတော့ပြန်လာရင်မချက်နိုင်တော့ဘူးကွာမိုးချုပ်တော့အဲ့တော့ပြန်လာရင်သူ7နိုင်ခွဲ9နိုင် NDA ဟင်းရသေးလားဟင်းလေးရောင်းပေးပါအောင်မော်အဲ့လိုမျိုးစောင့်ပြီးရောင်းရတာမျိုးအခါတော့ရှိတာပေါ့အဲ့တော့အခုအလေးရတာသာသမီ4ယောက်ပေါ့နော်4ယောက်4ယောက်ရှိတော့သာသမီ4ယောက်နဲ့ဒါမိခင်1ယောက်အနေနဲ့ဒါဟိုရက်တီရတာကြတော့အဲ့ဒီပြင်ပန်းသူလိုခံစားသူလိုခံစားအဲ့လိုတော့မခံစားပါဘူးဒါဆိုတော့ဟိုအန်ဒီကတခြားစီးပွားရေးလည်းအန်ဒီအနေနဲ့မရှိဘူးပေါ့နော်ဟိုအရင်ဦးမင်းစိန်ရှိတော့ကလည်းဦးမင်းစိန်ကပဲမိခိုးပြီးတော့ဒီအဲကလေးတွေဝေရဝဆနဲ့အန်ဒီနေတယ်ပေါ့နော်နောက်သူတို့အလုပ်တွေဝင်တဲ့ခါကျတော့လေဟိုသူတို့ရဲ့သူတို့ရှာကြွေးတယ်ပေါ့အန်ဒီကိုသူတို့ဝေရဆိုင်ပြီးအန်ဒီဘာမှတိတ်အပူတင်းမရှိဘူးပေါ့နော်ဆိုတဲ့ခါကျတော့အခုသူတို့မရှာနိုင်တဲ့ခါမှာသူကစိတ်မကောင်းအမေအဆင်ပြေပါမလားအိမ်မှာတောင်းဆွဲရတာအရှင်ပြေပါမလားသူတို့စိတ်ပြီပဲအန်ဒီကလည်းဟိုဘယ်လိုပြောမလဲဟိုကျမ်းမာကြီးကလည်းအရင်အပူပါညာတိတ်မရှိဘူးလေမရှိဘူးဆိုတော့ဟိုအန်ဒီကလည်းသူတို့စိတ်ပူသွားတာမျိုးမဖြစ်စေချင်ဘူးသူတို့လည်းအန်ဒီကစိတ်မပူချင်ဘူးအန်ဒီတို့မိသားစုကအဲ့လိုမျိုးမရှိလဲအေးစစ်စစ်ပဲအဲ့လိုမျိုးလေးပဲဆိုတော့လေဟိုတိတ်ခက်ခဲတော့ခက်ခဲတာပေါ့ဟိုအရင်ပူပူလောင်လောင်တော့မဟုတ်ဘူးလေအလုံးခလေးလည်းနေတတ်ပါတယ်နော်အဓိကတော့နေတတ်နေတတ်ပါတယ်ဟုတ်ကဲ့ဦးမင်းစင်ရှိတော့အနေတို့ဟိုဦးမင်းစင်ဆုံးတာ3မိနစ်ရှိပြီဆိုတော့ခလေးတွေလည်းကြီးပြီပေါ့အဲ့တော့ဟုတ်တယ်အဲ့တော့ဟိုဘယ်လိုနေလဲ
ဘယ်လိုပါမလဲကလေးတွေစပြီးမွေးဖွားစဉ်ကလေးကပေါ့အစင်ပြေလာဘယ်လိုရှိလဲအဲ့လိုပေါ့ရုပ်ရှင်လောကဆိုတော့လေဟိုရတဲ့ခါလဲမင်းတို့ဟိုကိုင်းရိုက်ဆက်တဲ့ခါကျရင်တော့လေရတာပေါ့ဒါအခုသူတို့လေးယောက်ကြောင်းထားတဲ့စရိတ်ပါညာအကုန်လုံးဆယ်တန်းအောင်နဲ့အထိဆိုတော့ဟိုနည်းအရန်အစင်ပြေကြီးလည်းမဟုတ်ဘူးပေါ့အရန်ခက်ခက်ခက်ခဲကြီးတော့လည်းမဟုတ်ဒီလိုလေးပဲပုံမှန်လေးတော့ညာအဲ့နောက်ပိုင်းကိုအင်းစင်အဲ့လိုကျမကြီးမကောင်းတဲ့ခါမျိုးကိုင်းရိုက်မတော်နိုင်တဲ့ခါမျိုးဆိုတော့နည်းနည်းပပတော့ခက်ခဲတာပေါ့တော်ကြီးရေအကုန်လုံးကဟိုဘိန်းဟိုအားတွေကစတန်းနေအောင်ပြကြတယ်တင်းနန်းနေအောင်ပြီအုတ်တိုင်းဆိုလဲဟိုဘယ်လိုပြောမလဲ overseas ticket ကြောင်းတော့ပါသူအဲ့လိုလေဟို over အဲ့လိုနိုင်ငံများခီးသွားလုပ်ငန်းမှာသူကဝင်လိုက်တယ်အငယ်ကျတော့ဟိုအိုးရေပေါ့အခုလဲရှိရတော့အိုးရေကနေထွက်တာပေါ့နော်သူလဲအဲ့လိုများဟိုဆိုတော့အရှင်းတော့ပြေပါလေသူတို့နှစ်ယောက်ကတော့အကြီးဆုံးအကြီးကြီးတွေဖြစ်တဲ့အတွက်သူတို့လောက်အားတော့အဓိကပေါ့ငယ်လေးနှစ်ယောက်ကတော့ပါတယ်ကြာငယ်နှစ်ယောက်ကအခုဟိုတာအလက်ပေါ့ဟိုနိုးညာတယောက်ကအခုလောလောဆယ်မြန်မာနဲ့မှာသူကအလုံးလုံးနေမိမိကကြတော့တတိယနှစ်နဲ့အခုခဏကြောင်းဟိုဖြစ်နေတာပေါ့နော်သူလည်းအဲ့လို speaking နဲ့တက်ထားတယ်ကွန်ပျူတာတွေတက်ထားတယ်ဟိုအလုပ်တွေရှောက်တယ်ပေါ့ရှောက်ပြီးမဲ့အခုအချိန်နေမှာတော့မခေါ်ဘူးအဲ့လိုဖြစ်တယ်ဟုတ်ကဲ့အဲ့တော့ဒါလို့မိသားစုကျွန်တော်တို့ကြည်ရတယ်လို့လည်းဟိုတက်တက်ဝင်ဝင်နော်မိသားစုတွေအကုန်လုံးကလေးတွေရတဲ့လိမ္မာကြတယ်အဲ့တော့အော်ဦးမင်းနေရှိတော့ရောဘလို့အမှတ်တရတွေရှိလဲဒီမှာပဲနေကြတာဒီရောက်ဒီမှာပဲနေကြတာဒီမှာပဲနေကြတာဦးမင်းဆိုင်ကဟိုဟိုတားတော့လည်းတည်ပါရဲ့သူကအဲ့လိုမျိုးနည်းနည်းဟိုတောက်တယ်ပေါ့တောက်တဲ့ခါကျတော့သူတငယ်ချင်းပေါင်းတင်းနဲ့အဲ့လိုမျိုးတောက်တယ်အိမ်မှာတောက်တယ်သူတို့တငယ်ချင်းပေါင်းတင်းလာရင်လည်းပျော့ပျော့ပါးပါးပါတော့တိတ်ဘာမှတော့ပြဿနာမရှိပါဘူးကလေးတွေလည်းသူဟိုအဆင်ပြေပါတယ်သူနဲ့သူရှိတဲ့တော့ဟိုသူကဟိုအန်တီကတော့သူ့ရဲ့ဇနီးတယောက်နေနေပေါ့နော်ဟိုဘယ်လိုမျိုးသူ့ပုံစံကဘယ်လိုရှိလဲသူကလားအဆင်ပြေပါတယ်ကလေးလေးပေါ်လဲကောင်းပါတယ်ဟုတ်ကဲ့အဲ့တော့သူမရှိတော့အန်တီတို့အနေနဲ့ဘယ်လိုခံစားရတာမျိုးရှိလဲဘယ်လိုခံစားရဆိုတော့အခုလစ်ဟာသွားတယ်လို့မျိုးပဲသူတခုခုပေါ့နော်ဘယ်လိုမျိုးပြင်နေရှိလဲဟုတ်ဘယ်လိုပြောမလဲသူနေနေကြတော့လဲဟိုကလေးတွေငငယ်တက်တက်လေးတွေနဲ့ဆိုတော့သူအရန်ယုံခဲ့ရတယ်လေယုံခဲ့ရတော့အခုလိုမျိုးကလေးတွေအလုံးလုံးနိုင်တဲ့အချိန်ပေါ့ကလေးတွေဝင်ဝေးရလာပြီးဆိုတဲ့အချိန်မှာဘာပဲပြောအန်နီဆိုလဲအခုဆိုအရန်ပူပူပင်ပင်မဟုတ်ဘူးနေရတယ်ပေါ့သူ့လည်းအဲ့လိုမျိုးနေစေချင်တော့ပေါ့စဉ်းစားတယ်သူရှင်ကောင်းမှာပဲပေါ့အဲ့လိုမျိုးတော့တတိရတာပေါ့သူရှင်ဆိုသူရှင်တော့ကတော့ကလေးတွေငယ်သေးတော့သူလည်းအရန်ယုံခဲ့ရတယ်လေနောက်ဒီကလေးလေးရောက်ဆဲအောင်မူအားနဲတဲ့အားမဟုတ်ဘူးသူတအားယုံခဲ့အန်ဒီကလည်းစီးပွားရေးဘာမှမကူနိုင်ဘူးနည်းနည်းအိမ်မှာဆက်လေးချုပ်ပါချုပ်လောက်ပဲအန်ဒီဝင်ဝေရဟိုမပြောပါလောက်ဘူးပေါ့တားရဲ့ဒါပေမဲ့ကိုလည်းတနိုင်တစ်ပိုင်းလောက်တယ်ဆိုပေမဲ့ဟိုသူကအဓိကလေသူရမ်းစိတ်ပင်ပန်းခဲ့ရတယ်အခုလိုအခြေအနေမျိုးဆိုရင်တော့သူရှိစေချင်တာပေါ့အခုဆိုရင်တော့သူ့ဘာသူအေးအေးဆေးဆေးနေလို့ရတယ်လေမပူရတော့ဘူးပေါ့သားသမီးတွေလည်းကြည့်ပြီဆိုတော့သူကတော့ဒီရက်ွက်ထဲမှာရောသူ့ကိုဟိုသိကြလားသိကြလားသိတယ်အန်ဒီကဒီရက်ွက်ကိုကအန်ဒီကငယ်ဟိုဒီမှာဒီစားတီးမဟုတ်ပေမဲ့ဒီမှာနေရကြပြီဆိုတော့အန်ဒီတငယ်ချင်းငယ်တငယ်ချင်းနေဟိုမိသားတွေရဲ့မိတ်ဆွေတွေပါရှိတော့အန်ဒီကလူတိများတယ်ဒါပေမဲ့သူရောက်လာတဲ့အခါကျတော့သူ့ကိုပို့ပြီးချစ်ကြတယ်ရက်ွက်ကလေသူရောက်လာဆိုတာဒီကလေးတွေအရင်ငငယ်ငငယ်ပေါ့အေးပေါ့ငငယ်တွေကအဲ့ဘနနေရောအနေခတ်တာပေါ့ဘာလို့ဆိုဟိုဘယ်လိုပြောမလဲဒီရဲ့အချိန်ဝါကိုလိုချင်တာမျိုးဆိုတော့အန်ဒီစိတ်ဟိုမရှိဘူးပေါ့နော်ဟိုကိုဘောကြီးဘဘောကြီးအေးစေးစေးယူတတကလေးနဲ့ဖြတ်တန်းနေသူတို့ဒီလဲအိမ်အောင်မပြူသေးဘူးအမေနဲ့ပဲတက်တက်ဝန်းနေတယ်ဆိုတာမျိုးကအန်ဒီဘောကိုကတော့အခုလက်ရှိမှာအေးချမ်းပါတယ်ဆိုတော့ကတော့ဒါဟိုပြောရရင်ဒါဦးမင်းစိတ်လက်ချစ်တဲ့စိတ်နဲ့ပေါ့နော်သူတို့လည်းဟိုတို့ကခင်မင်းရင်းဆွဲကြည့်တော့အဲ့လိုမစိတ်နဲ့တာဟိုသူရဲ့ကြံရတဲ့မိသားစုပုံမှာလဲတာဟိုဒီလေးလေးလာလို့တဲ့သဘောပေါ့အဲ့တော့ဟိုအဲ့လိုမျိုးပဲသူ့ကိုချစ်တဲ့သူတွေလည်းရှိကြပါလားဟုတ်ကဲ့ဟိုကျွန်တော်တို့အရင်တော့ကတော့လွန်ခဲ့တဲ့နှစ်20လောက်ကဆိုတော့ဒါဟိုလူချမ်းဆိုလို့ရှိရင်ဒါဒိတ်တရားလူချမ်းဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဒီဘက်နောက်ပိုင်းမှာတော့ဟိုလူချမ်းဆိုပေမဲ့လူချမ်းတွေကသဘောထားဖြူရယ်လူသားရယ်ဆိုတာရောအားလုံးကလည်းတီးသွားကြတဲ့အခါကျပိုပြီးချစ်ကြတာပေါ့နော်အဲ့တော့အဲ့လိုအနီတော့ဟိုအရင်တော့ဟိုကလေးတွေမွေးခင်ပေါ့သူလူကျန်းစလှုပ်ချင်တော့ကဘယ်လိုအတွေ့အကြုံတွေရှိလဲကိုယ့်ရဲ့မျိုးသားအဲ့လိုမျိုးဆုပ်ရှင်နေမှာဆိုရင်သူတို့လောက်ရတာပြောလို့ဟိုဘယ်လိုလဲအနီကသူကားဆိုတိတ်မကြည့်ဘူး
မကြည့်ဘူးဆိုတော့သူအဲ့လိုမျိုးထိုးကြိတ်ခံရတာတွေပါတွေတွေ့တာပေါ့နော်ဟိုတွေးရတကယ်မထွက်ဘူးဆိုတာအန်ဒီလည်းသိတယ်လေဒါမဲ့အဲ့လိုမျိုးရုပ်ရှင်ထဲမှာပေါ့သူအဲ့လိုမျိုးဒဏ်ရာတွေနဲ့ဘာတွေနဲ့မြင်အန်ဒီစိတ်မကောင်းအဲ့တော့ဘာသာဖြစ်မကြည့်ဘူးဟိုအရင်တော့ဆိုလဲဒီလိုဗီဒီယိုတွေဘာတွေကယုံနေမှာတွားကြည့်ရတာလေအာတငယ်ချင်းတွေကယုံနေပါတယ်ဖွင့်လာဟဲ့ဒီနေ့ဟိုဦးစိန်ပါတဲ့ကားပေါ့နင်တို့သားမိတွေလာကြည့်ဆိုတာတော်တော်တော်တယ်အဲ့ကလေးတွေကလည်းအဲ့လိုမျိုးသူတို့ဖေထိုးခံရတာမျိုးတို့ဒဏ်ရာတွေပဲရပြီဆိုအဲ့ဒါယုံထဲမှာငိုရောငိုတော့ဟိုနောက်ပိုင်းကျတော့အန်ဒီကတိတ်သွားမကြည့်ပြတော့ဘူးဆိုတော့သူတို့ကလေးလည်းစိတ်မကောင်းဖြစ်တယ်အန်ဒီလည်းစိတ်မကောင်းပေါ့အဲ့ဒါကြောင့်အဲ့လိုတော့ရှိပါတယ်နောက်ဒီကိုရီးယားဒီရုပ်ရှင်အတိုင်းဝိုင်းဆိုတာကိုရဲ့ကျေးဇူးရှင်နေပါပဲဒီဒီလုပ်ငန်းနဲ့ပဲသူအတမောင်းညောင်းပြူပြီးအန်ဒီတို့ရှာကြည့်ခဲ့တာလေဟုတ်တယ်နော်ဟုတ်အဲ့တော့ဟိုဒီမှာကျွန်တော်တို့တခြားနိုင်ငံတွေဆိုရင်တော့ဗောနော်သူကနေသူ့ရဲ့တရုတ်ဆောင်သူတန်းတဲ့သူပေါ့ဟိုတရုတ်ဆောင်တယောက်ဖြစ်လာရင်သူကနေသူ့ရဲ့ facility ရအားလုံးဟိုလုံးဝအပြည့်စုံကြီးမဟုတ်ရင်တော့တော်တော်ရဲ့ရရှိတာဗောဒီမှာကတော့ကျွန်တော်ရုံးခံရတာပေါ့ဒါဒီဟိုဆပ်ပိုတွေလူကျန်းတွေပို့ပြီးရုံးခံရတာဗောနော်ဟုတ်အဲ့တော့ဟိုအဲ့ဒီပုံမှာရောအန်ဒီကဒီကိုယ့်ရဲ့အမျိုးသားရဲ့ဒီအလုပ်ပုံမှာဘယ်လိုမြင်လဲအလုပ်ပုံမှာဘယ်လိုမြင်လဲဆိုတော့ဟိုတာပြောသလိုပဲပေါ့ဟိုအထောက်ပံ့တော့နည်းတယ်ပေါ့ရတာနဲ့ဟိုသူတို့ပင်မန်းတာနဲ့မကမိဘူးလို့တော့တွေးမိတာပေါ့ဒါမဲ့လည်းဟိုဘယ်လိုပြောမလဲဟိုအစင်းဆက်တွေကဒီလိုမျိုးပဲဖြစ်လာတာဆိုတော့ဒါကိုကိုကပြုပြင်လို့လည်းမရဘူးကိုဖန်နီးလို့မရဘူးလေအဲ့တော့ဒီလမ်းစဉ်တိုင်းမှာကိုကလိုက်သွားတာပဲပေါ့ဟိုဘယ်လိုပြောမလဲနည်းနည်းတော့မတန်ဘူးထင်တာပေါ့ဒီထက်ပိုပြီးတော့နည်းနည်းလေးအစင်းမြင့်စေချင်တာပေါ့ဟိုကိုခံစားရတာလဲကိုတွေပဲသိတယ်ဒီလိုပဲတခြားလူကျန်းနေဆိုလဲဒီလိုပဲလေဟိုဘယ်လိုပြောမလဲမိသားစုအတွက်နေရောညရောခရီးနေထွက်ရတဲ့ခါမျိုးတွေရှိတယ်ဟိုအိမ်မှာကလေးတွေဘူစုခူတွေထားခဲ့ရတာမျိုးရှိတယ်သူတို့ပြေဝခရီးသာသွားနေရတယ်ပြေဝမပတ်မိုးနိုင်ဘူးဆိုတော့အရင်သားများတွေလည်းအဆင်မပြေဘူးပေါ့အဲ့ဒါမျိုးတွေတော့အများကြီးရှိပါတယ်လူကျန်းလောကမှာလေအန်တို့ကိုယ်တိုင်လည်းလိုကြုံခဲ့ပါတယ်ဟိုဝင်နေအားတော့တိတ်မမြောက်ပေါ့ဒီလောက်ပင်ပန်းခံတဲ့အကြာတော့ဒီထက်ပိုပြီးရသင့်တယ်တော့အနိုင်ချင်းတယ်ဒါကလည်းဟိုကိုဖန်နီးလို့ရတဲ့ကိစ္စမဟုတ်တော့အနိုင်မပြောတော့ပေါ့ဟုတ်ကဲ့အခုဟိုသားသမီးတွေရောဟိုလိန်မာကြလားလိန်မာပါလေလိန်မာလေဟိုသူတို့ကြောင့်အနိုင်စိတ်ညစ်ရတာတခါမှမရှိဘူးမရှိဘူးဆိုတာဟိုသူတို့အချင်းချင်းလည်းရံမဖြစ်ဘူးအကိုကြီးပြောစကားဆိုလဲချင်းချင်းငယ်လိုက်အကုန်လုံးဟုတ်ပြောရမယ်နားထောင်နေအကုန်လုံးလဲတက်တက်ဝင်ရှိတယ်လေတက်တက်ဝင်ရှိရဲဟိုအန်ဒီကလည်းသူတို့အရင်တတ်မှတ်ချက်မထားဘူးသူတို့စိတ်ကဘာရှိလဲဘာလုပ်ချင်လဲအဲ့တော့အဓိကထားယူဦးစားပေးပြီးတော့လိုက်ရောပေးတယ်ပေါ့နော်ဟိုဒါအစိုးဒါအကောင်ကတော့အန်ဒီပြောပြပေးတယ်ဟိုတခါခုသူတို့အစိုးပဲရောက်သွားလို့ခံရလဲသူတို့ခံရမှာပဲလေအဲ့တော့အန်ဒီကနားလည်အောင်တော့ပြောပြတော့ပေါ့ဒါနဲ့သူတို့အန်ဒီစိတ်ညံ့အောင်တော့သူတို့ဘာမှမလုပ်ဘူးဟုတ်ဒါအန်ဒီကန်ကောင်းတာပေါ့နော်အဲ့လိုပြောဟုတ်ပြီးတော့ဟိုကိုမျိုးသားကလည်းတိုင်းပြည်ပြည်ကြီးတယောက်ဖြစ်တော့ဟိုဘာပြောပြောဟိုဘယ်လိုမျိုးကူညီဆောင်မမဲ့လူတွေလည်းနဲနယ်များတော့ရှိကြအောင်အဲ့လိုမျိုးတော့ကြုံဘူးလားကြုံဘူးပါတယ်ကွန်မြူနတီဆုံးလုံးအောင်ဆိုလဲအဲ့လိုမျိုးသူတို့တိုင်းဝိုင်းနေလာကြတယ်လေလာကြတယ်နောက်ပြီးတော့ဟိုအဓိကတော့ Iris လေးပြီးဦးပေါ့မင်းနမီလေသူတို့ဟိုသူတို့အလင်းများတော့စားစားရရလုပ်ပေးတယ်လုပ်ပေးပြီးတလားပြည့်ပိုင်းလဲအဲဒီတင်ကားဆရာတော်ကြီးစီမှာသူတို့ပဲစွန့်ကြွေးပေးတယ်ပေါ့အခုဒါဥမင်းစင်ဆိုတာ3နှစ်ချီ3နှစ်3နှစ်ကိုပြီးခဲ့တဲ့6ရက်နေရမှာ5ရက်5ရက်နေရအဲ့တော့အန်ဒီတော်ကသူ့အတွက်အဲ့လိုမျိုးနှစ်စဉ်တိုင်းဘာတွေလုပ်လို့ဘယ်လိုပြောမလဲအရင်အကြီးကျယ်တော့မလုပ်ဖြစ်ဘူးအန်ဒီကတစ်ခုခုပေါ့ဟိုလှူရဲဆိုရင်လဲသူ့နာမည်နဲ့လှူရဲအများကြီးမလှူနိုင်ဘူးဟိုဆိုရင်တော့မှဟိုစံတဘူးပေါ့တိလာရှင်စံတဘူးဆိုရင်တော့မှဥမစေဒီဟိုသူ့အတွက်အများဝေတယ်လေဟိုဘာဆိုအနေထားလည်းရှိရခါကျတော့အဲ့လိုမျိုးလှူကြီးတန်းကြီးတော့အန်ဒီတော့မလုပ်ပေးနိုင်ပေါ့ဒါပေမဲ့စွန့်ညိုက်ပို့ရာမျိုးတို့အဲ့ဒါမျိုးတော့လုပ်ဖြစ်ပါတယ်နောက်အခုလိုမျိုးဟိုပထမ်းမွဲတို့ဘာလို့ရှိရဆုံးလဲအန်ဒီကဥမစေနာမည်နဲ့ပဲလှူပေးတယ်သူ့နာမည်နဲ့ပဲလေအန်ဒီ1000တန်းနိုင်1500တန်းနိုင်တန်းနိုင်ဥမစေနာမည်နဲ့ပဲဥမစေမိသားစုဆိုပြပြီးအဲ့လိုဖြစ်တယ်အဲ့တော့ဥမင်းဆိုင်ရဲ့မိသားစုဟိုဒါဟိုကျွန်တော်တို့ကတော့ဟိုမိလေးတို့နဲ့ရာလဲရင်းနေပါတယ်ရင်းကလေးဒါပေမဲ့တို့ပြိသက်တွေကြတော့လည်းပဲဒါဥမင်းဆိုင်မိသားစုဆိုတော့ပိုတိမှာပေါ့နော်အဲဒီလိုဒီတိုင်းဒါကတော့ရက်ွက်တွေရလူတွေသိလို့နဲ့တိုင်းပြည်လုံးနဲ့လည်းဒါဥမင်းဆိုင်မိသားစုဆိုတော့ပိုတိကြတာပေါ့အဲ့တိတဲ့အခါကျတော့အဲ့လိုမျိုးဟိုမိသားစုဝင်တယောက်ဖ
ြစ်နေတဲ့အခါကိုယ့်ရဲ့ဟိုကောင်းရင်ဆိုခြင်းကဘာတွေရှိလဲအဲဒီလိုနေနဲ့ဒီလိုနေနဲ့အားသာချက်အားနည်းချက်ပေါ့နော်အလိုလိုရှိတယ်ဟိုကျွန်တော်ကမရှိပါဘူး तू ကလည်းဟိုခလေးတွေပေါ်လဲ तू ကောင်းပါလေဟိုအဲလိုပေါ့တခါလေ तू အလုံးအရှင်မပြေတဲ့အခါမျိုးတွေပါမျိုးဆိုတော့နည်းနည်းပပတော့စိတ်ကြောက်ကဆက်ဖြစ်တာပေါ့အမေကလည်းဒီမှာခလေးတွေနဲ့ဂျမ်းဖြစ်တာမျိုးရှိရလေဟိုသူကလည်းအလုတ်သွားတယ်အရှင်မပြေလာဘူးပေါ့အဓိကတော့ငွေကြေးပေါ့စီးပွားရေးနည်းနည်းအရှင်မပြေတဲ့အခါမျိုးじゃ तू လည်းစိတ်ညစ်တယ်အမေလည်းစိတ်ညစ်ရတယ်ဒါပေမဲ့အရင်ရင်တော့ပြဿနာမရှိပါဘူးဒီတိုင်းပဲရုန်းကန်ခဲ့တာပါပဲဟုတ်ကဲ့ပါအဲ့တော့ဒါအခုဒီသားသမီး၄ယောက်တည်းမှာရောဒီသူ့ရဲ့ဟိုတွေးပေါ့နော်သူ့ဒီစားဘယ်လိုမျိုးလေးလို့ပါတယ်လို့လည်းရှိဟုတ်ဘယ်လိုပြောမလဲကလေးတွေကတော့တိတ်ဝါဒနာမပါဘူးချင်းနေတိတ်ဝါဒနာမပါဘူးဘာလို့သူတို့ဖေကားရိုက်သွားရင်သူတို့လည်းလိုက်သွားဘူးလေလေလိုက်သွားဘူးလေဒါပေမဲ့ဟိုကိုကလူချမ်းအဆင်ဆိုတော့လူချမ်းနေနဲ့ပဲအတွေ့များတော့ဒီလူချမ်းနေရဲ့ဘဝကိုသူတို့မြင်တယ်လေမြင်တဲ့အခါကျတော့ဟိုသူတို့စိတ်ထဲဘလို့ခံစားလဲတော့အန်နီမသိဘူးဒါပေမဲ့ဒီဟိုဘလို့ပြောမလဲတရုတ်ဆောင်အတွက်ကိုသူတို့တိတ်ပြီးတော့ဟာဟိုဘလို့ပြောမလဲစိတ်မပါဘူးပေါ့အဲ့လိုမျိုးစိတ်မပါဘူးတကယ်လို့စိတ်ဟိုပါဘာလို့ညီလေးညီမလေးတွေငယ်သေးတယ်လေငယ်ပြီးတော့တို့တကယ်စိတ်ပါလာခဲ့မယ်ဆိုရင်ရောအန်ဒီကခွင့်ပြုပေးနိုင်လို့ရှိတယ်အန်ဒီကတော့ခွင့်ပြုပါတယ်ဘာဆိုဒီအလုပ်ကလည်းကောင်းတဲ့အလုပ်ပဲလေတို့တို့တက်လည်းကောင်းတယ်လေအဲ့တော့တို့တို့ဝါသနာပါတယ်လှုပ်ချင်တယ်ဆိုရင်တော့အန်ဒီကအားပေးမှာပါအဲ့တော့ခုဒါဟိုဒီဇိုင်းလေးကိုရအောင်နဲ့ကျွန်တော်လည်းတခြားဟိုဆက်မိဆက်ရလေးတွေနေပြတာပေါ့နော်အဲ့တော့ဟိုဖြည့်ဆက်ပြီးတော့အန်ဒီကဟိုဒီကျွန်တော်ဒီဗီဒီယိုလေးကိုကြည့်ကြရင်လည်းပဲဟို memory ပေါ့နော်ဦးမင်းစိန်နဲ့ပတ်သက်တဲ့အမှတ်တရ memory လေးတွေလည်းပိတ်သက်တဲ့အကြံသတိရကြမှာပေါ့ဒီလိုလည်းအောက်မှာပြောကြမှာပေါ့နော်ဒီမှာပတ်သက်တဲ့အမှတ်တရလေးတော့အန်ဒီလည်းပဲဖြည့်ဆက်ပြီးတော့ဒါဦးမင်းစိန်ရဲ့ပိတ်သက်တွေသူ့ကိုချစ်ကြတဲ့သူတွေဟိုကျွန်တော်သတိထားမိတယ်ဆိုဒီဘက်နှစ်ပိုင်းနေကြကြမှာသူ့ကိုပို့ပြီးတော့ပို့ပြီးတော့ပါတယ်ဟုတ်ကဲ့ချစ်ကြတယ်တိလာကြတာပေါ့တစ်ချိန်ချင်းနဲ့မတိလာတော့သူ့ရဲ့ပိတ်သက်တွေပုံများလာတာပေါ့အရင်ကလွန်ခဲ့တဲ့10နှစ်ဆက်ကနေတိုင်းပုံများလာတာအဲ့တော့ဟိုဒီမှာလည်းပိတ်သက်တွေရှိကြပါတယ်ခန်းနေပြီအဲ့တော့ကျေးဇူးတင်ပါတယ်။ဒီကသူ့ရဲ့မိသားစုမျိုးကြောင့်ဘာနဲ့တော့ယူသူ့ရဲ့ပရိသတ်တွေလေ။အဲ့လိုပေါ့သူ့ရဲ့ပရိသတ်ဆိုတာကိုယ့်ရဲ့ယေရှုရှင်နေပဲလေ။သူပရိသတ်ရှိလို့လည်းအန်ဒီကိုရက်တည်နိုင်ခဲ့တာ။အခုချိန်နေလဲမမေ့ပဲနဲ့တတိယနေရဆိုတော့အန်ဒီကအရင်အထူးပဲယေရှုတင်ပါတယ်လို့။အဲ့တော့ဒါဒီဆိုင်လေးရဲ့ဒါလူကြီးတယောက်နဲ့ဒီဆိုင်လေးကိုလည်းလာရောက်စားဖို့ဖိတ်ခေါ်ဖို့။အားလုံးတော့ဖိတ်ခေါ်ချင်ပါတယ်။ဒါနဲ့ဟိုဘယ်လိုပြောမလဲ။အရှင်ပြေရင်ပေါ့နော်။ဟိုတခုတည်းရင်ဆိုတာမျိုးတော့အန်ဒီကမဖြစ်စေချင်ဘူးဘာလို့ဆိုတော့တစ်ဖက်မှာလည်းတာဝန်ကြီးမှာဆိုလို့လေကဲလို့ကြုံနေဒီဘက်ကိုရောက်ဖြစ်တယ်တကြီးရတယ်ဆိုတော့ကိုဆိုင်အောင်အားပေးစေချင်တာပေါ့အဲ့这个怎么叫啊这个
ညီမကဒီနေ့လေးကိုကြည့်ကြည့်လိုက်တာအန်ဒီရော်ရဲလုပ်နေတယ်ကျတော့ဘေးနားလေးကနေပြီးတော့ဟိုစားဘူးလေးကြီးသေးတာပဲပါအဲ့လိုဘေးရင်းလို့ရရတော့လို့ရတယ်ဆက်ဆိုးဘူးဘီသားစုလိုက်ဟိုလိုမဖြစ်တော့ဘီသားစုလိုက်ဟုတ်တယ်တင်းလေးပေါ်လာဟုတ်လာစားမဲ့လူတွေကျွန်တော်တို့မင်္ဂလာတော်မြို့နယ်ဝါရလဲမှတ်တိုင်မှာရှိပါတယ်အပိုင်ရှိအဲဝါလဲမှတ်တိုင်အနေတက်တက်ဆင်းလာလို့ရှိရင်ဂျိုးပြူပိုက်ကြော်လို့ရှိရင်ဘယ်ဘယ်လေးကိုကြွေလိုက်လို့ရှိရင်ဆိုင်ငယ်ပြင်ဆိုင်ဘေးနားမှာရှိပါတယ်လာပြီးတော့အားပေးကြည့်ပါလို့အစင်မပြေတာရှိရင်လည်းအကြံလေးပေးလို့ရပါတယ်ဟုတ်ကျေးဇူးပါဟုတ်တတား